ဆိုင်းစရာဒရိုးတေစာဤတရေမြင်စီအပိုင်းရှစ်အခန်းလေးမြမအိမ်နီးရနေဆက်တွင်ရှိသောထမုံရွာလေးမှာအင်ဂျီ450ခန်းသာရှိပြီးအေးချမ်းသောတိုင်းရင်းသားရွာတစ်ရွာဖြစ်သည်ဒီကနေ့တော့တနစ်နေ၍ဧည့်သည်တယောက်လာလေးမရှိသောဒီရွာလေးသို့လူစိမ်းဧည့်သည်နှစ်ယောက်ရောက်လာသည်ဆိုသဖြင့်ရွာသူရွာသားများဖို့ထူးဆန်းတဲ့ဘွယ်ဖြစ်ကရွာလည်းရှိရိုးရာဓလိဘွယ်များဆင်ရင်နှွဲရာမြေကွက်လက်တို့စုယုံရောက်ရှိလာကြသည်မြေကွက်လက်အစွန်ဘက်နားရှိတစ်ပင်ရေအောက်တွင်ထိုင်နေကြသောလူစိမ်းဧည့်သည်နှစ်ယောက်ကိုလာကြည့်ချခြင်းဖြစ်လူစိမ်းဧည့်သည်နှစ်ယောက်ကမောင်တက်နှင့်မုတ်ဆိုးငစင်ဖြစ်လေသည်မောင်တက်မှာနနက်ရောင်ကြီးလာခြင်းကပင်စပြီးဒီတစ်ပင်အောက်တွင်ပင်ထိုင်နေရသည့်အတွက်စိတ်ပင်ပန်းဆင်းရဲရသည့်ကြား၌ရွာသူရွာသားများကပါတဖွဲဖွဲရောက်လာကြပြီးအခုလိုဝိုင်းအောင်ကြည့်နေကြသဖြင့်စိတ်တူလာမိသည်ထို့အတွက်ကြောင့်မောင်တက်ကဘေးနားတွင်အေးလူထိုင်ကတစုံတရာကိုစဉ်စားတွေးတော့နေသောမုတ်ဆိုးငစင်ဘက်သို့လှဲ့ကာမဲလိုက်သည်ဟဲ့လူခမားပြောတဲ့ကြီးပြူတော့မလာဘူးရွာသားတွေပဲကျုပ်တို့အယူတွေထင်ပြီးလာကြည့်နေကြပြီဘယ်နဲ့လုံကြမလဲနေမွတ်တဲ့ချိန်ရောက်ကနီးပါပြီဗျာစိတ်ရှည်ရှည်ထားမှာပေါ့ဒီရွာသားတွေကလူစိမ်းလာရင်ဒီလိုပဲဝိုင်းအောင်ကြည့်တတ်ကြတယ်လေမောင်တက်ကဆက်လက်ပြောဆိုမနေချင်တော့သဖြင့်တက်ပြင်းကိုသာချလိုက်သည်နှလုံးများကလည်းဘာရဲမဟုတ်ပဲကြောမိထိုင်တာတော့တစ်ပင်ပေါ်သို့ဝိတ်ဝဲကြည့်လိုက်မိမောင်တက်မှာဒီတစ်ပင်ပေါ်သို့များကြီးဖြူများလာနာလီမလားဆိုသည့်အတွေ့အဖြစ်အခုလိုမကြာခဏကြီးကြီးနေမိခြင်းဖြစ်သည်သို့သောဝိုင်းအောင်ကြီးရှုနေကြသောရွာသူရွာသားများမှာတော့မောင်တက်တစ်ခါမော့ကြည့်လေတိုင်းတိုင်ပင်ထားသည်လားတညီတညွတ်ထဲတစ်ပင်ပေါ်သို့လိုက်ကြည့်ကြလေသည်အခုလဲလိုက်ကြည့်ကြပြန်သဖြင့်မောင်တက်မှာစိတ်ချင်ပေါက်သွားပြီးဒီနားမှာမစင်မုံတပုံလောက်ရှိရင်တိတ်ကောင်းပါကွာအရွက်တိုက်ကရေရွက်လိုက်မိလေသည်မုံစုံစင်ကတော့မောင်တက်ကဲ့သို့ပူပင်တော့ကရောက်မနေပဲမြေကွက်လက်အနှံ့ကိုသာရှောက်ကြည့်နေလေသည်အနေငယ်ကြာသွားပြီးသည့်အခါတွင်ဝိုင်းအောင်ကြည့်ရှုနေကြသောရွာသူရွာသားများထံမှတယောက်တစ်ပေါက်စကားပြောသံများစူညံစွာထွက်ပေါ်လာလေသည်ထိုစကားသံကြောင့်မောင်တက်ကဘာများဖြစ်ပြန်ပြီလဲဟုလိုမကျစွာတွေးစောင်းငက်ကြည့်ရှုလိုက်ရမျက်ခုံးမွေးမုတ်စိတ်မွေးများမှအစတစ်ကောင်းလုံးဆွတ်ဆွတ်ဖြူနေပြီးခန္ဓာကိုယ်ထပ်ပိုင်းပလာချင်းလက်အောက်ပိုင်းလိုက်သားလင်းနိုင်ငယ်ပိုင်းတစ်ခုကိုပတ်ထားသောသူတော်စင်ဖကီးတယောက်ကိုတွေ့ရလေသည်ပခုံးပေါ်တွင်လဲတောင်းတောင်းကိုဝရုတ်တစ်ချောင်းဖြင့်ရှိုထန်းလာ၏ထိုသူတော်စင်ဖကီးကြီးမှာမိသူကိုမျှအရေးဒီအလုပ်ကပြောဆိုဆက်ဆံနေခြင်းမရှိဘဲအင်းရီရရဖြင့်မြေကွက်လက်လဲသို့လျှောက်သွားပြီးလင်းပခုံးပေါ်မှဝါတော့ဖြစ်ရှိုထန်းလာတော့တောင်းကိုချလိုက်ပြီပြီးနောက်မြေကြီးပေါ်သို့တင်ပလင်ခွေထိုင်ချလိုက်ပြီးခါရင်ချိတ်ဆွဲလာတော့ဘူးသီးကြောက်ရေဘူးကိုဖြုတ်ကာမောတော့လေသည်ထိုအချိန်မှာပင်ဆော့ဆော့ကမောင်တက်နှင့်မုတ်ဆိုးငစင်တို့ဟာအထူးဆန်းသဖွယ်ဝိုင်းအောင်ကြည့်ရှုနေကြတော့ရွာသူရွာသားများထဲမှအသက်60ကျော်အရွယ်ခန့်ရှိတဲ့လူကြီးတယောက်ကြီးသူတော်စင်ပကီးကြီးထံသို့အလှည့်မြန်ပြေးသွားလိုက်ပြီးလင်ဆံများထည့်ထားသောပကံများတစ်ချက်ပေါ်တွင်တရသည်တစ်လုံးကိုတင်ကလက်နှစ်ဖက်ဖြင့်တယိုတသေးကက်လေသည်မုံဆိုးငစင်မှာထိုင်နေရမှကြပြားကြရထလိုက်ပြီးကိုတိုက်ဟိမဝန္နာတောင်းပေါ်မှာလာတရားကျင့်ကြံပြီးနေထိုင်နေဖကီးတပါဒီအရက်ဒေတာကိုကြွလာတာထူးတယ်ဗျို့
ဟုတ်ပြောရင်တတော်စင်ပကိရှိရာမိကွက်လက်လေသူပြီးသွားလေပြီအောင်တက်မှာလဲတတော်စင်ပကိကြီးများအကြောင်းကိုဆရာကိုဟင်းသာတယ်မှာအထိုက်လျောက်ကြားဘူးသည်ဖြစ်ရာမဆိုးမဆင့်တော့မှပြေးလိုက်သွားလေသည်အနာတို့ရောက်တော့အခါတတော်စင်ပကိကြီးမှာမောင်တက်နဲ့မဆိုးမဆင့်ဟာမျက်လွာပင်းရေတစ်ချက်သာကြည့်လိုက်ပြီးရွာသားကြီးလာကပ်ထားသောဆံမကန်များပေါ်မှာတရက်သီးကိုယူကာအစေသာချန်သည့်အေးလူလူဆက်စားနေလေသည်စားပြီးတော့ဒီခါရင်တော့သူတော်စင်စကီးကြီးကတရက်သီးစရာမြေကြီးပေါ်သို့ချလိုက်ပြီးခါရင်ချိန်ထားသောဘူးသီးကြောက်ရည်ဘူးကိုဖြည့်ယူလိုက်လေပြီးနောက်ရည်ဘူးကိုစောင်းခဲ့ပြီးမြေကြီးပေါ်ရှိတရက်သီးစေပေါ်သို့ရေသွန်းလောင်းချလိုက်လေရာမျက်စိတမိတ်ဆာလောက်အတွင်းမှာပင်တရက်သီးစေမှစိမ့်စိမ့်ဆူဆူအညောင့်တက်များထွက်လာသည်ကိုထူးဆန်းစွာတွေ့မြင်လိုက်ရလေသည်အလိုစမ်းကြည့်လာပါတော့မုတ်ဆုံးကစစ်နဲ့မောင်တက်တို့ဤနှုတ်ဖျားကိုစီမှထွက်ကြလာသောအာမိန်လေးတံများကြောင့်သူတော်စင်စကီးကြီးမှာမျက်လွာကိုပင်ကြည့်လိုက်ပြီ။တရက်စီကတရက်ပင်ပေါက်တာ။ဘာမှမစမ်းကြဘူးလူအနာတွေ။အမှန်တကယ်စမ်းကြတာကမင်းတို့ပုဒုဇဉ်လူတွေရဲ့စိတ်ကွာ။သိကြရဲ့လား။ဗျာ။မောင်တက်မှာသူတော်စင်စကီးကြီးမမထန်ထန်စကားကြောင့်အံ့ဩတကြီးရှည်ရမိလိုက်လေသည်သူတော်စင်ဖကီးကြီးမှာဘူးသီးကြောက်ရည်ဘူးကိုဘေးတွင်ချထားသောတောင်းချီပေါ်သို့တင်လိုက်ပြီလေစဉ်းစားကြည့်လေမင်းတို့လူတွေကို့မှာမရှိတဲ့အရာဟုမှလိုချင်ကြကို့မှာရှိတဲ့အရာဟုကြတော့ဘယ်လိုတံမိုးထားပြီးဘယ်လိုအသုံးချရမှန်းကိုမစဉ်းစားကြပဲမိရော်ထားကြအဲ့ရကမတကယ်စမ်းကြတာအစဲကွဖကီးဘောက်ဆိုလိုတာလေတိုင်မင်မထားရပဲထိုးစကားကိုမောင်တက်နဲ့မုတ်ဆုံးငဆင်တို့နှစ်ယောက်ကရှစ်ဆင်နောက်ဆင်ဆိုလိုရေရွတ်မင်းမင်းမိလိုက်လေရွာသူရွာသားများမှာတော့တခြားဂျိုကဘာမှဂျိုသူဂျိုသားများကိုမြဝါထင်ထင်တွေ့မြင်နေကြရသည်လားဖကီးကြီးကိုတလဲမောင်တက်နဲ့မုတ်ဆုံးငဆင်းတို့ကိုတလဲပါဇက်အဟောင်းသားဖြစ်ငေးကြည့်နေကြလေသည်တရောစင်စကီးကြီးကမောင်တက်ဘက်သို့လှည့်ကာလက်ညှိုးထိုးလိုက်ပြီးမင်းစီမှာမင်းတို့လူတွေနဲ့မထိုက်တန်တဲ့ပစ္စည်းနှစ်ခုရှိတယ်အဲ့ဒါကိုငောက်ပြီးမင်းတို့အတော့အကျိုးထူးလိမ့်မယ်ထိုးစကားကြောင့်မောင်တက်နဲ့မုတ်ဆုံးငစင်းတို့နှစ်ယောက်ကတယောက်မျက်နှာတယောက်ကြည့်လိုက်မိကြသည်မောင်တက်ပင်လေးစိတ်ထဲမှဖကီးပြောတဲ့ပစ္စည်းကဘာပါလဲဥရရရင်ရှမ်းလွယ်အိတ်ထဲသို့ဆစ်ဆစ်ဆက်ဆက်ကြည့်လိုက်မိသည်ရှမ်းလွယ်အိတ်ထဲတွင်ဓမြောင်မိချက်အဝတ်အစားတစ်စုံနှင့်ဆရာကိုဟင်းသာပေးလိုက်သောကောင်းနှလုံးနဲ့လင်းုံတစ်စိပ်ပါအိတ်ဆောင်ငွေနာကြီးထည့်ထားရာရှောက်အိတ်တလုံးကိုသာတွေ့ရပြီအခြားထူးစစန်းဟူ၍ဘာမှမရှိဘူးထိုးစင်မှာပင်မောင်တက်ကောင်းတဲ့တွင်အတွေးတစ်ချက်လင်းနေလျှက်သွားလေသည်ဖကီးပြောတာငါတို့တော်ပြစ်သွားရင်ရခဲ့ညောင်တီးပုံကြောက်တိုးလေးနဲ့ခြေဝန်းနဲ့လင်းကြလာတယ်အသားလုံးလေးကိုပြောတာထင်တယ်မောင်တက်ကအတွေးပေါက်သွားသည်နှင့်တူတိုင်းနဲ့အိတ်ဆောင်ငွေနာရီလေးထည့်ထားရာရှောင်းအိတ်လေးတွင်မှထိုပစ္စည်းနှစ်ခုကိုနှာယူကြလေသည်ပြီးနောက်လက်ဖွားကိုဖျက်ပြလိုက်ပြီးသူတော်စင်ကြီးပြောတာဒီပစ္စည်းလေးတွေများလားခင်ဗျာဟုတ်တယောတသိမေးလိုက်ရယ်ဖကီးကြီးမှခေါင်းကိုမြိတ်သည်ဆိုယုံနှိပ်ပြတာအေးဟုတ်တယ်
မင်းတို့နဲ့မထိုက်တန်ဘူးဆိုတာဒီပစ္စည်းလေးနှစ်ခုပဲသူပြောရင်မောင်တက်ကြီးလက်ထဲမှာညောင်သီးပေါ့ကြောက်တုံးလေးနဲ့နီရဲရဲမှချစ်ချစ်အသားလုံးလေးကိုလှမ်းယူလိုက်တယ်မုံဆုံးကစင်မှာစကီကိုနားမလည်နိုင်စွာဖြစ်ကြည့်ဒီပစ္စည်းလေးနှစ်ခုဟာဘာများအတုံးမှမို့လို့လေသူတော်စင်ကြီးဒါတော်ရတောင်ထဲသွားရင်မကြာခဏတွေ့ရတတ်တဲ့ပစ္စည်းလေးတွေပဲမဟုတ်လားထိုစကားကိုကြားလင်ကြားချင်းသူတော်စင်စကီကြီးမှာအလီနာမှဝိုင်းအောင်ကြည့်ရှုနေကြတော့ရွာသူရွာသားများအံ့ဩမြင်မသွားပြီထီကျဲလောင်စွာအော်ဟစ်ရှင်မော်ပြီပြီးမှမုတ်ဆုံးကစင်ဟာလူပြင်းလူညံတယောက်ကိုကြည့်သည်မူရမျိုးဖြစ်ကြည့်ရင်သူတော်စင်စကီကြီးရောအေးမင်းတို့လူတွေကတက်ခတ်တကူကိုမှရှိတဲ့အစအမှန်ယတနာတွေကိုကြတော့ကြောက်ခဲတလဲလောက်တောင်တမိုးမထားကြဘူးကိုမှမရှိတဲ့မပိုင်ဆိုင်တဲ့ပစ္စည်းကိုကြတော့အာသာငန်းငန်းလူကြီးတက်မှတ်ခြင်းကြအေးလေဒါလေလူစိတ်တဘာဝပဲကိုကဲကဲမင်းတို့စီမှာရှိခဲ့တဲ့ဟောဒီပစ္စည်းလေးနှစ်ခုကဘလောက်အတုံးဝင်အဖိုးထိုက်တန်လဲဆိုတာကြည်ကြပြောပြောဆိုဆိုဖြင့်သူတော်စင်စကီကြီးကရွာသားကြီးလာရောက်လှူထားသောစံမကန်တဲသို့ညောင်သီးပေါ်ကြောက်တုံးကိုနှစ်လိုက်သည်မောင်တက်နှင့်မုံဆုံးကစင်မှာသူတော်စင်စကီကြီးထူဆန်းသောအပြုမူကြောင့်ရှေ့သို့နှင်းငယ်စီတိုးကက်ကစံမကန်အားမျက်တောင်မခတ်စတန်းကြည့်လိုက်မိကြပြီရွာသူရွာသားများသည်ပင်ဒီချိန်တစ်ခါမျှမတွေ့ဘူးမမြင်ဘူးသောမြင်ကွင်းကိုမြင်တွေ့ရတော့မည်လားရှေ့သို့အဖွဲဖွဲတိုးကြသည်သူတော်စင်စကီကြီးကစံမကန်ထဲသို့နှစ်ထားသောညောင်သီးပုံကြောက်တုံးလေးကိုလက်ဝဲဘက်မှလက်ရာကတို့အตาရမှွေလိုက်လိမ့်သည်စကံပိုင်းလောက်ကြာသည့်အချိန်တွင်စံမကန်ပြားထဲမှအဖြူရောင်ဆန်စင်ညာမှမယုံကြည်နိုင်စရာကောင်းတော့ဘူးအနက်ရောင်ဆန်စင်ညာဖြစ်တဲ့ဘူးပြောင်းသွားပြီလို့မြင်တွေ့လိုက်ရတယ်ဟင်ဟာထူးစားလိုက်လားတော်ဖြစ်ပြကြောင်းရွာသူရွာသားများမှာအံ့ဩထိတ်လန့်သွားပြီးတယောက်တစ်ပေါက်အလန့်တကြားရေရွတ်လိုက်ကြလေမောင်တက်နဲ့မုတ်ဆိုးငစင်မှလည်းပုံပြင်တနာရီထဲမှာထူးဆန်းသောတကိုးရှင်တယောက်ကိုတွေ့မြင်လိုက်ရသလိုမျိုးမဆက်အဟောင်းသားဖြစ်သူတော်စင်စကီကြီးကိုကြောင်လေးကြည့်နေကြတယ်သူတော်စင်စကီကြီးကကဲလူပြင်းလူညံ့တွေ့ပြီလားအစ်မတန်ရှာပါတဲ့ဟောဒီညောင်သီးပုံတောက်တုံးလေးကြောင့်တန်တန်ဆန်စီတွေကတိတ်တိတ်ဝင်ဆန်စီတွေဖြစ်သွားပြီဒီတိတ်တိတ်ဝင်ဆန်စီတွေကတခါစားလိုက်တာလေနောက်ထပ်လာပေါင်းများစွာမလို့စားစရာမျိုးမှထပ်စားစရာမလိုတော့အာဟာရတိတ်တိတ်ပြင်းပြောက်စေတယ်ငါတို့လိုတော်တဲ့တောင်ထဲမှာတရားကြင်ကြံနေသူတွေအဖို့အင်မတန်အသုံးဝင်တဲ့ပစ္စည်းလေးပဲမင်းတို့လိုရတာတနာကိုမှီပြီးစားတောက်နေတဲ့လူတွေအဖို့တော့ဒီပစ္စည်းလေးဟာဘာမှအသုံးမဝင်ဟောဒီနီရရဲ့မာချစ်ချစ်အသားလုံးဆိုရင်လေခြေတန်ဒီလို့ခေါ်တယ်ဒါကိုမြူချထားလိုက်ရင်ခန္ဓာကိုယ်ရင်းကနာကျင်မှုဝေဒနာရာတပံမခံစားရတော့သူတော်ကောင်းတွေအဖို့တရားဘာဝနာအေးအေးစီစီပွားများလို့ရတာပေါ့ကွာသူတော်စင်စကီးကြီးကရှင်းပြပြောဆိုပြီးသွားသည့်အခါညောင်သီးပုံကြောက်တုံးလေးနှင့်ခြေတန်တွေဟုခေါ်သည့်နီရဲရဲမှချစ်ချစ်အသားလုံးလေးကိုခါတွင်ဝတ်ထားသောနငယ်ပိုင်းပြည့်နှင့်လေးကတင်းစီလိုက်သည်ပြီးနောက်ဝါတော့တချောင်းဖြစ်
ရှုပ်ထမ်းလာသောတောင်းကိုမောင်တက်နှင့်မုတ်ဆုံးကစင်တို့ဘက်သို့တိုးဝင်လိုက်ကယော့ဒါမင်းတို့နဲ့မထိုက်ပင်မယ်တော်ရဲတောင်းတွေကတတ်တော်ဟာတွေရဲ့အသက်ကိုကဲတင်တဲ့အနေနဲ့ငါပေးလိုက်တဲ့ပစ္စည်းပဲဒီရာဝတာမရရင်မင်းတို့ဒီတော်ထဲမှာကျင်လည်ပြီးတတ်တော်ဟာတွေရဲ့အသက်ကိုအန္တရာယ်ပြုနေအောင်ပါမောင်တက်ကနားမလည်နိုင်စွာဖြင့်သူတော်စင်စကီးကြီးပေးလာသောတောင်းကိုတလဲမုတ်ဆုံးကစီမျက်နှာကိုတလဲကြည့်လိုက်ပါသို့သောမုတ်ဆုံးကစင်ကမောင်တက်ကဲ့သို့တွေဝေငီးမောမနေပဲတွက်လက်မြန်ဆန်သွားပင်သူတော်စင်စကီးကြီးပေးသောတောင်းကိုတယိုတသိဆွဲယူလိုက်ဒီနောက်တောင်းဤအဝကိုပိတ်ကထားသောပိတ်ဖြူစားကိုလှန်လိုက်လျာဟေးជីဖြူပါလားမောင်တက်မှာကို့မျက်လုံးကိုမယုံကြည်နိုင်လောက်အောင်ဖြစ်သွားပြီးအလန့်တကျဖြစ်သွားတယ်မဆိုးမဆင့်ပဲလေအံ့ဩထွက်လျန်သွားသည့်မူရာဖြစ်တာဒါတကယ်ပဲကျုပ်တို့ရှာနေတယ်ကြီးပြူလားခုရေရွတ်လိုက်လေရာသူတော်စင်စကီးကြီးကအေးဆေးထင်ထင်စွာဖြင့်ပြုံးရလိုက်တယ်မင်းတို့ငါပြောသားပဲမင်းတို့နဲ့မထိုက်တန်တဲ့ပစ္စည်းကိုငောက်ပြီးအတိုးထူးလိုက်မယ်လို့အခုမင်းတို့တတော်ဝင်တတော်တော်ရှာနေတဲ့ကြီးပြူကိုရပြီဆိုအတိုးထူးတာပေါ့ကဲကဲမင်းတို့နဲ့ငါလည်းကာရင်ဇက်ကဒီမှာကုန်ပြီဟုတ်ပြောဆိုတာထန်ရမထားလိုက်ပြီပြီးနောက်တောင်ညိုတောင်နှမ်းများမိုင်းညိုအုပ်ဆိုင်နေရာအရှိဘက်ရက်တို့တလန်းချင်းလှမ်းလာကြွသွားတယ်မောင်တက်မှာဝေဝါးပြောက်ခဲ့သွားသောသူတော်စီစကီးကြီးထံမှအကြည့်ကိုဖယ်ကမုံဆုံးကစင်းလက်ထဲမှာတောင်းစီသို့ကြည့်လိုက်တယ်တောင်းထဲတွင်ချက်တည်ရဲ့ပေါင်းနှင့်ပြည့်စုံနေပြီးအတောင်တစ်ဖက်ဖက်ခက်ကညင်သာသာရွှေ့လျားလျက်ရှိနေသောကြီးပြူကိုတွေ့ရလေသည်ကြောင်မြတ်ရဏနာပေါင်းစုံစီချဲထားသလိုအယောင်တစ်ဖက်ဖက်လက်နေသောကြည့်ပြီနှလုံးဆုံးကြည့်ရဆရာကိုဟင်းသာကြီးဆရာလိုချင်တဲ့ကြီးပြူတော့ကျုပ်ရောက်အောင်ရှာနိုင်ခဲ့ပြီဗျအခုစိတ်ထဲမှာရေရွတ်ကြုံသွားမိလိုက်တယ်ထိုးချိန်မှာပင်မုတ်ဆိုးမစိရင်တန်ကနားထဲသို့တိုးဝင်လာလေသည်ကဲကိုတန်းကြီးပြူကထမုံရွာလေးရဲ့မြေကွက်လက်အလယ်မှာရှိရဲ့ပြောခဲ့တဲ့ကြောက်ရဲစကားကိုယုံမိမလားကြောက်ကတော့ကြီးပြူမရရင်လေကြောက်ရဲ့ဂတိအတိုင်းခမည်းရဲ့လက်ချက်နဲ့သိရမယ်ကြီးပြူကိုရရင်လေတောသခင်ရဲ့လက်ကောင်အဖြစ်သိရမှာမထူးတော့မယ်တူတူတတ်မယ်ဆိုကြောက်ကိုတတ်နိုင်ပါပြီဗျာကြောက်ကတော့သိဘူးဝင်မလေးပါအစင်နဲ့ပါထိုးစကားကြောင့်မောင်တက်မှာရှင်နေတယ်ဝမ်းနဲ့နာကျင်သွားမိပြီးမုတ်ဆုံးကစီပစုံတင်းချက်စွာဆုတ်ကင်မိလိုက်ရသည်ပြီးနောက်ကျောက်ဆရာကိုရင်သာအတွက်ကြီးပြူရှာကျင်စောကြီးခဲ့လို့ခမည်းတော်မှာမယုံမကြည်ဖြစ်ခဲ့ပြောခဲ့မိတာတွေခွင့်လွှတ်ပါဗျာတကယ်တော့ခမည်းဟာအမတန်သစ္စာရှိတဲ့တပွဲစားကြီးဥတ္တနိုင်ရဲ့တာပိပိတာသာဖခင်ချေရနေနိုင်တဲ့တပွဲစားမုံဆိုးတယောက်ဆိုတာကျုပ်မငင်းဝင်တော့ဘူးကျုပ်နဲ့တူဆရာကိုဟင်းတော်တွေ့မျိုးသာလိုက်ခဲ့ဘူးကျုပ်တောင်းဆိုချင်ပါတယ်တပွဲစားကြီးမုံဆိုးမစင်ဟာဟာဟာကျုပ်နဲ့ပဲဗါတဲ့တပွဲစားကြီးမုံဆိုးမစင်နဲ့ဟုတ်လားဟုတ်တယ်ကျုပ်ဖေပြောခဲ့တဲ့အတိုင်းကျုပ်တပွဲသားမဟုတ်ဆိုရင်ဖြစ်သွားတယ်အဲ့ဒီအတွက်ခ
ခမရစီအကိုဟင်းတာကျုပ်တကယ်ကျေးဇူးတင်ပါတယ်ဗျာခမရစီအကိုဟင်းတာကျေးဇူးမရှာခိုင်းခဲ့ကျုပ်တပွဲသားဖြစ်ဖို့ညာလင်းပွင့်အောင်မဟုတ်ဘူးစိတ်ချကိုတန်းစိတ်ချကျုပ်ကလည်းခမရစီအကိုဟင်းတာလူကိုယ်တိုင်းလိုက်တွေ့ပြီကျေးဇူးတင်စကားပြောချင်နေတာပါဗျာတိတ်ကိုကောင်းတဲ့အစီအစဉ်ပဲတပွဲသားကြီးမဆိုမစင် ဒါဆိုကျုပ်တို့နှစ်ယောက်အတူတူဆရာကိုဟင်းတာလက်ထဲကိုဟောဒီကြည့်ပြီးအလိုက်ကြပါစို့လားဗျာမောင်တက်နှစ်မုတ်ဆုံးကစီတက်ကြွရှင်လန်းစွာအော်ဟိတ်ကြီးမောလိုက်တန်တာတမုံရွာလေးတစ်ခုလုံးခုံးလန်းသွားမတဲ့ကျဲလောင်သွားလိတော့ဟာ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 